မင်္ဂလာပါရှင်ရေဒီယိုတန်လွင်တိုင်းရဲ့သတင်းထုတ်လွှင့်မှုအစီအစဉ်လေးကိုတင်ဆက်ပေးတော့မှာပါဒီကနေ့2023ခုနှစ်ဇန်နဝါရီလ2ရက်နေ့တနင်္လာနေ့အတွက်တင်ဆက်ပေးမယ့်အစီအစဉ်တွေကတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့တူအားကစားသတင်းတွေနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုတန်လွင်တိုင်းအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့ထိမြန်မာစံတော်ချိန်ည9:00နာရီမှာပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျွန်မဖိကီပါ။ရေဒီယိုတန်လွင်တိုင်းရဲ့ဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ဖာပုံခရိုင်ကစစ်ကောင်စီဝန်ထမ်းတွေအ мян ဆုံးနှုတ်ထွက်ဆွန့်ခွာကြဖို့ KNU နောက်ဆုံးအကြိမ်သတိပေးတဲ့တဲ့ရင်ရဲတွေကလမ်းမှာခီးသည်တင်ရင်စီဓမြတိုက်ခံရတဲ့တဲ့ရင်နှစ်သိမ့်မှာရွှေတစ်ချက်သားကျက်28သိန်းချောင်းနဲ့ဈေးစာဖွင့်တဲ့တဲ့ရင်တဲ့ရင်ပြုပို့ချက်မှာတော့ပုံမပြင်းထန်လာမဲ့လာရမတူတဲ့2023ခုနှစ်နိုင်ငံရေးမျှော်မှန်းချက်ဆိုရဲတဲ့ရင်ဆောင်မကိုတင်ဆက်ပေးပါမယ်ဒီတဲ့ရင်နေနဲ့တူအားကစားတဲ့ရင်နဲ့နိုင်ငံတကာတဲ့ရင်ကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါကရင်မျိုးသားစီယုံ KNU ပပုံခရိုင်တပ်မဟာ9နေမြေဒေသအတွင်းရှိစစ်ကောင်စီလက်အောက်ခံဝန်ထမ်းတွေအနေနဲ့ဆယ်ရက်အတွင်းအ мян ဆုံးနှုတ်ထွက်ဆွန့်ခွာကြဖို့စစ်ကောင်စီကကျင်းပပြုလုပ်မဲ့ရွေးကောက်ပွဲမှာဘသူမဆိုပူပေါင်းပါဝင်ပတ်သက်မှုလုံးဝမရှိစေဖို့တပ်မဟာ9ကနောက်ဆုံးသတိပေးချက်ထုတ်ပြန်ထားပါတယ်။ကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNLA တပ်မဟာ9တပ်မတ်ထိန်ချုပ်နေမြေဖြစ်တဲ့ဖာပုံကမာမောင်းမြို့နယ်ရက်ွက်ချေရွာတွေကဒေသခံပြည်သူတွေအနေနဲ့စစ်ကောင်စီအဖွဲ့နဲ့မပူးပေါင်းမှုဌာနဆိုင်ရာဝန်ထမ်းတွေအားလုံးနှုတ်ထွက်ထွက်ခွာသွားဖို့အမိန့်ထုတ်ပြန်ချက်တရက်ကိုတပ်မဟာ9ကဇန်နဝါရီ1ရက်နေ့ရက်စွဲနဲ့ထုတ်ပြန်ကြေညာထားပါတယ်။အဲ့ဒီထုတ်ပြန်ချက်ထဲမှာတပ်မဟာ9နေမြေအတွင်းရှိစစ်ကောင်စီရဲ့ဌာနဆိုင်ရာဝန်ထမ်းတွေမြို့နယ်ရက်ွက်ချေရွာအုပ်ချုပ်ရေးမှုတွေအနေနဲ့ရာထူးတာဝန်ကနေဆွန့်ခွာထွက်ခွာပြီးဆက်အနာရှင်အုပ်စုစစ်ကောင်စီအဖွဲ့ကိုထောက်ခံအားပေးအတိမတ်ပြုစေမဲ့လုပ်ရမှန်သမျှကိုမပြုတ်လုကြဘို့ဌာနဆိုင်ရာဝန်ထမ်းတွေအားလုံးအနေနဲ့အခုလဇန်နဝါရီလ1ရက်နေ့ကနေ10ရက်နေ့အတွင်းထွက်ခွာဖို့ပါရှိပါတယ်။ဖပုံခရိုင်အတွင်းရှိဖပုံကမာမောင်းမြို့နယ်ဆက်ဆက်တဲ့ရက်ွက်ချေးရွာအုပ်စုတွေဟာ KNLA တပ်မှ9ထိန်းချုပ်နေမြေအတွင်းမှာတည်ရှိတာဖြစ်ပြီးစစ်ကောင်စီကလာရောက်ကျူကျော်ကစစ်ရင်နဲ့အုပ်ချုပ်ရေးတိစောက်ပြီးစိုးမိုးကြီးစိုးနေရလို့ဆိုထားပါတယ်။ဒါအပြင်2023ခုနှစ်စစ်ကောင်စီကပြုလုပ်ချင်းပါမဲ့ရွေးကောက်ပွဲမှာတပ်မဟာ9နေမြေအတွင်းမှာရှိတဲ့ဘသူမဆိုစစ်ကောင်စီအဖွဲ့နဲ့လုံးဝပူးပေါင်းပါဝင်ပတ်သက်မှုမပြုလုပ်ဖို့တပ်မဟာ9ရဲ့သတိပေးထုတ်ပြန်ချက်ထဲမှာပါရှိပါတယ်။ထုတ်ပြန်ချက်ကိုလေးစားကြဖို့နဲ့မလေးစားမလိုက်နာပါကမိမိတို့အရေးယူနိုင်တဲ့လူပုဂ္ဂိုလ်တွေကိုဥပဒေနဲ့အညီအရေးယူဆောင်ရွက်သွားမှာဖြစ်ပြီးအရေးမြူနိုင်တဲ့ပုဂ္ဂိုလ်တွေအတွက်နောက်ဆက်တွဲဖြစ်ပေါ်လာမယ့်အကျိုးဆက်နဲ့ပတ်သက်ပြီးသူတို့အပေါ်သာမူတည်လိမ့်မယ်လို့တပ်မဟာ9ကဆိုထားပါတယ်။ KNLA တပ်မဟာ9လိုပဲတပ်မဟာ2တောင်ငူခရိုင်ကလည်းစစ်ကောင်စီရဲ့ရွေးကောက်ပွဲကိုပြပြသားဆန့်ကျင်ပြီးပါဝင်မပတ်သက်ဖို့နဲ့စစ်အုပ်စုရဲ့အကျိုးစီးပွားမှန်သမျှကိုဆန့်ကျင်တပိတ်မှောက်မှုလိုအပ်တယ်လို့နေမြေခံလူလူတွေအပေါ်သတိပေးထုတ်ပြန်ထားရှိပါတယ်။လက်ရှိမှာလည်း KNU ဖပုံခိုင်တပ်မဟာ9နေမြေအတွင် KNLA ပူးပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်တို့အကြားတိုက်ပွဲတွေပြင်းထန်လျက်ရှိပြီးစစ်ကောင်စီဘက်ကထိခိုက်သေးဆုံးမှုများပြားနေရလို့တပ်မဟာ9ရဲ့ထုတ်ပြန်ထားတဲ့တိုက်ပွဲလာချုပ်စင်းရသိရပါတယ်။မွန်ပြည်နယ်ရေးမြို့နယ်ကနင်းကမော့ကျေးရွာရေးတဝဲကားလမ်းမှာဇန်နဝါရီလ2ရက်နေ့မနက်အစောပိုင်းကခီးသည်တင်ရင်တစည်းဓမြတိုက်ခံရပြီးတန်မိုးရှိပစ္စည်းအကုန်လုံးယူဆောင်ခံလိုက်ရတယ်လို့ရင်လိုင်းတာဝန်ရှိသူတွေကတန်လွန်တိုင်းကိုအတည်ပြုပါတယ်ဒီနေ့မနက်4နာရီကျော်မှာရန်ကုန်ကနေမြိတ်ဖက်ကိုဆင်းလာတဲ့ရွှေဝဲသူရင်လိုင်းကားတစည်းကိုကနင်းကမော့ကျေးရွာအနီးမှာအရက်ဝင်တဲ့လူ10ဦးလောက်ပါတဲ့အဖွဲ့ကဓမြဝင်တိုက်ခဲ့တာဖြစ်ပါတယ်ဓမြအဖွဲ့ဟာခီးသည်နယ်ရင်မောင်းရင်းနောက်လိုက်တွေထံကမှတ်ပုံတင်ဖုန်းရွှေငွေလက်ဝတ်လက်စား laptop အပါအဝင်ကြက်သိန်းရာနဲ့ချီတံမိုးရှိတဲ့ပစ္စည်းတွေယူဆောင်သွားတယ်လို့သိရပါတယ်ရွှေဝဲသူခီးသည်တင်ရှင်ပေါ်မှာတော့ခီးသည်နယ်ရင်မောင်း32ဦးလိုက်ပါလာခဲ့တာဖြစ်ပြီးဓမြအဖွဲ့ကတော့ခီးသည်နယ်ရင်မောင်းတွေကိုအန္တရာယ်မပြုဘဲထွက်ခွာခဲ့တယ်လို့ရင်လိုင်းတာဝန်ရှိသူတူကပြောပါတယ်ဓမြတိုက်ခံလိုက်ရတဲ့ရွှေဝဲသူရင်လိုင်းဟာဇန်နဝါရီလ2ရက်နေ့နေ့လယ်ပိုင်းမှာဒဝယ်မြို့ကိုပြန်လည်ရောက်ရှိခဲ့တယ်လို့ဆိုပါတယ်
ရေးတဝဲကားလမ်းပိုင်းမှာပြီးခဲ့တဲ့ဆယ်နှစ်ကျော်ကဓမြတိုင်းမှုတွေမကြာခဏဖြစ်ပွားခဲ့ပြီးအခုဖြစ်စဉ်ဟာစစ်တပ်အာဏာသိမ်းပြီးနောက်ပထမဆုံးချိန်ပြန်လည်ဖြစ်ပွားခဲ့တာပါ2023နှစ်သစ်အစမှာပြည်ရင်းရွှေစည်းနှုန်းဟာအရင်နှစ်စည်းနှုန်းထက်ကျဆင်းခြင်းမရှိဘဲအမြင့်ဈေးဖြစ်တဲ့ကျပ်28သိန်းကျော်နဲ့ဈေးကွက်ဆောက်ဖွင့်ခဲ့တယ်လို့ရွှေလုပ်ငန်းရှင်အသင်းတာဝန်ရှိသူတွေကတန်လွင်တိုင်းကိုပြောပါတယ်ဒီသတင်းပြည်စုံကိုချီလီကတင်ဆက်ပေးထားပါတယ်ပြည်ရင်းရွှေစည်းနှုန်းတွေဟာပြီးခဲ့တဲ့နှစ်ဒီဇင်ဘာလနောက်ဆုံးပတ်အတွင်းမီလင်အခောက်ရွှေတစ်ကျပ်သားကိုကျပ်26သိန်း8000ဝန်းကျင်သားရှိရာကနေဒီကနေ့ဇန်နဝါရီလ2ရက်နေ့မှာတော့ကျပ်28သိန်း1000ဝန်းကျင်နဲ့ဈေးကွက်ဆောက်ဖွင့်ခဲ့တာဖြစ်ပါတယ်ပြည်ရင်းရွှေစည်းနှုန်းဟာကမ္ဘာရွှေစည်းနှုန်းအနည်းငယ်ပြန်လည်မြင့်တက်လာမှုနဲ့အတူဒေါ်လာဈေးပြန်လိုက်လာတာကြောင့်ပြန်လည်မြင့်တက်လာတာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးရွှေလုပ်ငန်းရှင်များအသင်းတာဝန်ရှိသူတူကပြောပါတယ်ကမ္ဘာရွှေစည်းနှုန်းတက်လာလို့ကဝါရှင်တန်ကတော့ပြည်ရင်းဒေါ်လာဈေးပြန်လည်မြင့်တက်လာကမ္ဘာရွှေစည်းနှုန်းတော့ဆောက်ကိုပြန်တက်တယ်အခါနာချက်ပိုင်းတွဲမှာပဲဒီကမ္ဘာကြီးကတော့သူကဒေါ်လာ100လောက်တက်လိုက်ဒေါ်လာ100လောက်ပြန်ကျသွားပြီအဲ့ဒီကကမ္ဘာဈေးစကားတော့ကျွန်တော်လိုက်ခံနေရတာပေါ့ကွာကဘာဥစ္စာတင်ဆက်တင်တော့တာပြန်ကျုပ်ဆုံးချလိုက်ရတယ်အဲ့ဒါလည်းတော့ကဘာပါအဲဒီကွာတော့အရောင်းဝယ်မဖြစ်ဘူးဈေးတုံးကတက်ကြတာတပိုက်တပိုက်ရောင်းတော့နည်းနည်းလိုက်ကြပတ်စားတယ်ပြန်လိုက်တော့တယ်ကဘာရွှေစည်းနှုန်းတွေဟာပြီးခဲ့တဲ့ဒီဇင်ဘာလနောက်ဆုံးပတ်အတွင်းတအောင်စကိုဒေါ်လာ1,890ဝန်းကျင်ရှိရာကနေလက်ရှိချိန်မှာတော့ဒေါ်လာ1,823ဝန်းကျင်အထိဈေးနှုန်းအနည်းငယ်မြင့်တက်လာခဲ့တာဖြစ်ပါတယ်ဒေါ်လာဈေးနှုန်းတွေဟာဆိုရင်လေပြီးခဲ့တဲ့ဒီဇင်ဘာလနောက်ဆုံးပတ်အတွင်းဒေါ်လာကိုကျပ်2,800ဝန်းကျင်ရှိရာကနေဒီကနေ့မှာတော့ကျပ်2,850ဝန်းကျင်အထိဈေးနှုန်းအနည်းငယ်ပြန်လည်မြင့်တက်လာခဲ့တာပါပြည်ရင်းရွှေစည်းနှုန်းမြင့်တက်လာရတာဟာကမ္ဘာရွှေစည်းမြင့်ရင်ပြည်ပကရွှေတွေဝင်ရောက်နိုင်တယ်လို့မြမရွှေစည်းနှိမ်မာကရွှေတွေပြည်ပကိုထွက်သွားနိုင်တာကြောင့်ကမ္ဘာရွှေစည်းနှုန်းနဲ့ဒေါ်လာစည်းပေါ်မှာမူတည်ပြီးသတ်မှတ်ရတာဖြစ်တယ်လို့ရွှေလုပ်ငန်းရှင်တူကပြောပါတယ်အဓိကတော့အမားတို့ရွှေစည်းအတက်ကျတော့ကမ္ဘာရွှေစည်းရဲ့ဒေါ်လာစည်းရဲ့အပေါ်မှာမူတည်တာပေါ့နော်အဲ့ဒီငါအပေါ်မှာမူတည်ပြီးတော့မြမရွှေစည်းကတက်ကျဖြစ်တာ哦ရွှေစည်းကတော့ဒေါ်လာလေးတိုင်တော့လိုက်ချရမှာပေါ့နော်နည်းနည်းချင်းကျန်တော့ဆရာမှာပဲဒါလို့လည်းဆိုအမမရွှေကြီးကညစ်နေခဲ့တယ်ဆိုလို့ရှိရင်နိုင်ငံသားရွှေကြီးကဝင်လာမှာဟုတ်ဆွေကြတော့ဒီပထမလုံးကဟိုစတန်ဒတ်ဟိုဟတ်ကာရန်စီပုံစံမျိုးဖြစ်နေတဲ့အခါကျတော့အမမရွှေကြီးကမင်းလို့ရှိလို့ရှိရင်ပို့တွေကနိုင်ငံသားကိုဆက်သွားမှာပဲအဲ့တော့ရွှေကြီးကတော့ဒီကမ္ဘာရွှေကြီးရဲ့ဒေါ်လာကြီးရဲ့ပုံမှာမကြည့်ပြီးတော့ပဲသူကသတ်မှတ်ရမှာလက်ရှိနှစ်သစ်အစမှာပဲပြည်ရင်းရွှေစည်းနှုန်းတွေပြန်လည်မြင့်တက်လာတာကြောင့်ဈေးကွက်အတွင်းအရင်လိုဝယ်ယူစုဆောင်သူမရှိသလောက်နှေးပါလာသလိုအယောင်အဝယ်အေးနေတယ်လို့လည်းသိရပါဗျ။စစ်ကောင်စီကတော့ပြည်ရင်းရွှေစည်းနှုန်းတွေကျဆင်းမှုအတွက်ဆိုပြီးရွှေတင်းငါတွေကိုအလေးချိန်အလိုက်တစ်ကြက်သားငါးမူသားနဲ့တမတ်သားဆိုပြီးရောင်းချပေးနေပြီမယ်။ပြန်ပပေါက်စီအတိုင်းရောင်းချနေတာကြောင့်ထင်သလောက်ပြည်ရင်းရွှေစည်းနှုန်းဟာကျဆင်းခြင်းမရှိပါဘူး။ပြီးခဲ့တဲ့နှစ်ဩဂုတ်လနောက်ဆုံးပတ်ကဒေါ်လာစည်းနှုန်းအစမတန်မြင့်တက်ပြီးဒေါ်လာကိုကျပ်4,500ဝန်းကျင်အထိဖြစ်ပေါ်ခဲ့သလိုပြည်တွင်းရွှေစည်းနှုန်းကလည်းမီလင်အခောက်ရွှေတစ်ကျပ်သားကိုကျပ်35သိန်းဝန်းကျင်အထိစံချိန်တင်မြင့်တက်ခဲ့ပူတာဖြစ်ပါတယ်မြန်မာနိုင်ငံမှာတော့ပြည်တွင်းရွှေစည်းနှုန်းတွေဟာ NLD အစိုးရလက်ထက်တုန်းကမီလင်အခောက်ရွှေတစ်ကျပ်သားကိုကျပ်73သိန်းဝန်းကျင်သာရှိရာကနေစစ်တပ်အာဏာသိမ်းပြီးနောက်ရွှေစည်းနှုန်း300နီးပါးအထိမြင့်တက်လာသလိုစည်းနှုန်းမတည်ငြိမ်မှုတွေကလည်းမကြာခဏဆိုသလိုဖြစ်ပေါ်နေတာဖြစ်ပါတယ်သတင်းပေးပို့ချက်တွေကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာနိုင်ငံရဲ့အချိုးအကွေမှာတမိုင်းသိရှိမဲ့2023ခုနှစ်အတွင်းစစ်ကောင်စီကတနိုင်ငံလုံးအကြမ်းလက်မရှိရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေသလိုအတိုက်ခံတော်လိုင်းအင်အားစုတွေကလည်းစစ်အာဏာရှင်စနစ်အမြင့်ပြုတ်ရေးအတွက်ဆက်လက်တိုက်ပွဲဝင်ဖို့ပြင်ဆင်နေကြပါတယ်။ဒီသတင်းဆောင်မအပြည့်စုံကိုမြရမုံကတင်ဆက်ပေးထားပါတယ်။ဇန်နဝါရီလ1ရက်နေ့မှာနှစ်သစ်ကိုမိန်ခွန်းဖြင့်စစ်ကောင်ဆောင်ပို့ချုပ်မှုချင်းမရောက်နိုင်ကဒီမိုကရေစီအခွင့်အရေးတွေမဆုံးရှုံးစေဖို့တိုင်းရင်းသားဒေသတွေအပါအဝင်တနိုင်ငံလုံးနေရာအနှံ့အကြမ်းလက်မရှိရေကောက်ပွဲကျင်းပနိုင်ဖို့နဲ့တိုင်းပြည်ကိုမူလအခြေအနေတိုင်းအေဂျင့်စေဖို့ဆောင်ရွက်နေတယ်လို့ပြောဆိုသွားပါတယ်။ဒါ့အပြင်2023ခုနှစ်ဟာတနိုင်ငံလုံးဖွံ့ဖြိုးတိုးတက်ရေးနဲ့ငြိမ်းချမ်းရေးရဲ့အသေးအပွင့်တွေကိုခန်းစားဖို့အစပြုတဲ့နှစ်တစ်နှစ်ဖြစ်ပြီးဒီမိုကရေစီနဲ့ဖက်ဒရယ်စနစ်ကိုအခြေခံတဲ့ပြည်ထောင်စုတည်ဆောက်ရေးအတွက်စစ်ကောင်စီအနေနဲ့ပပောင်းဆောင်ကနေရှိသမျှတကားတွေအလုံးဖွင့်လျက်လက်ကမ်းကြိုနေတယ်လို့စစ်ကောင်ဆောင်ကဆိုထားပါတယ်။တိုင်းသားလက်နက်ကိုင်အဖွဲ့အစည်းဖြစ်တဲ့ Ukrainian အမျိုးသားတိုးတက်ရေးပါတီ KNPP အတွင်းရေးမှူးတခူးဒန်နီရယ်ကတော့တော်လိုင်းရဲ့အဖွဲ့အစည်းတွေဟာဆရာနာရှင်စနစ်အမြင့်ပြုတ်ဖို့
เป็นเส้นในจานตลอดในท้องเสียเพื่อสิบองค์ชิคามิลเมซิกังเสียชิคาบุเน่ด้วยสองส่วนในมือเรโก้และคามาโมฮาบุโรตันเลนไดมโนเปียวาเน่ในท้องเสียเพื่อสิบองค์ชิคามูบุเบชิคามิมาดูสนุกเวดีลงเมย์ยิ่งกับเวดีลงเมย์สุดโรจันโนรุกาเอ็ดีชิคามูนุกุกเดียเล็กขนาดเด็กเพื่อสิมโฮบุเดี๋ยวพอมาเป็ดูชิคามิมาดูข้อมือสุดโรจันโนรุเต้สิบปีมโฮบุจันโนรุอาร์โ เจ้าท้าดูเบียนนี่ตัวจำนวนรูปทุนในปางวิมาเซลต้าเบอร์บุปเบชิบอดีเมื่อตอนนี้เนี่ยส่วนใหญ่อันยูเจอปาเวจอลัยเอียสุนเซจอกาเลเซลสุยลูกจันสาวยันจ้าฮะตุลุยชินไซเนียเลเซย์นายไงยี่อัจฉริยะเจเจริโกชอชานายโมยูเอลูกจันเนี่ยนายไงเลกเวนายไงทั้งเจ้าตาพิจารณาเตรียมเอาไว้ดูยาวชีกับเวจิบาโบสาวยันตมยาโก เจ็บเจ็บตาตาสั่นเจนเลยลูกสนวายเดียนี่ก็ตบท้าทบยามาเลยท้าเป็นเสียหน้าเต็มก็ส่งตบีเสมาเนี่ยฟัดเจอดิโมกราซีสเนโก้พอสาวนายมาตาเสมาชงเยมีเงี้ยเช่นตายอะไรนายเงี้ยดิเยมูชีเลยเยี่ยเชื่อพิมพ์อยู่จุดใดปีรังสุโกดีสาวนายเลยเมลูตอนนี้เอ้าสุริกาอยู่จีจาวาเลยนายเงี้ยลีลาต้องตัดตัวอุตันสุนายงาโรดีนัทห้องนั้นสตงคุณฮะสิ่งของสิจูบันนี่ได้ยินใช่ในชีวิตก็เปรียบพิมพ์มาเข้าไป สิ่งของสิจักก็มีมิวต์จูบว่าเสียหน้าเสียงสนิทก็พิจารณาไม่เฟดเจอร์ดิโมกราซีจะเปลี่ยนแปลงไปเรื่อยๆเพราะเราไม่กล้าลุกตรงต่อไปได้ค่ะยาดูดิสินในนิวส์ตอนนี้เป็นบ่าวดงว่าเสนอไม่อะไรผิดเด็ดด้วยนั่นเท่านั้นแสดงว่าเนี่ยยังไงเนี่ยพิมพ์มาเรื่องหูเราไม่รู้ที่ลุ้นจะเตรียมยาจารียุคบริพิมพ์มาเรื่องหูจังหวะเฟดเราจะเสนอเนี่ยเฟดเราเสนอเดโมกราซีในงานนี้ ที่ในงานนี้กูการเงินสองช่องเมื่อเฟดเรดมุกฤษีดั้มรอผู้ถูกดองยืดด้วยเปลี่ยนทางเนี่ยได้บ่อยเลยพี่บอกลาเมกาลาพี่เด๋อจันโอรัวมีอะไรมาเลยครับเนี่ยเสด็จอาณาติงเชงานีพี่แค่เรนนัทเอาหน้าเส้นนักคนเนี่ยด้วยสนับยาปีตุเรโกพี่ขัดตาพี่ด้านายงานนั่นสิเลวช้ามือเรดูเชล่านายงานจะจอดตุเรโกพันสีทองชาล่าตีดันสีเย็นานี่ อายาตานี่เองนี่ก็มีโชคพิเศษอะไรดาวเสาร์ลูกเขยสิ่งของสิ่งต่างๆนั่นเท่านั้นสัตว์ตรงคุณเนี่ยจะเนี่ยตาลงอ่ะพี่ใครอยากเสียเมลูจีนยามาเลยแล้วด้วยใจยินใจส่วนในมือเลยสั่นละก้าวเทพพบุเน่พี่ดูเรื่องราวเนี่ยทารายินใจยาสีโบนั่นเท่านั้นสัตว์ตรงคุณเนี่ยสนวายเดียนิกาเนี่ยดิเซมาลากองเทพพี่ใครใจใครหมดอยากเสียเมลูนั่นเท่านั้นสัตว์คุณเนี่ยดิเซมาต้องสัตย์เดียนิมาสิ่งของสิ่งก็ทบยังเขวาร์เองถ้าเป็นแม่นั่นเท่านั้นสัตว์
ဲ့ ISP မြန်မာရဲ့အချက်အလက်တွေအားနိုင်ငံတော်ဝန်တိုက်ပွဲအကြိမ်ကြီး 8,000 နီးပါးဖြစ်ပွားခဲ့တာပါ။ဝိုင်းရဲနိုင်ငံသမားဦးဖေတန်းကတော့စစ်ကောင်စီအနေနဲ့2023ခုနှစ်ကိုရွေးကောက်ပွဲလုပ်ဖို့တည်ငြိမ်စေချင်တဲ့အတွက်တစ်ဖက်သက်အပြစ်ခတ်ရက်စဲရေးကိုလက်ရှိဖြစ်နေတဲ့စီရေးပြည်ပခါပေါ်မှာလက်တွေ့မကျဘဲထုတ်ပြန်နေတာလို့ထောက်ပြပါဗျာ။2023ခုနှစ်ကိုသူ့အနေနဲ့တည်ငြိမ်စေချင်တယ်ပါတော့ရွေးကောက်ပွဲလုပ်ဖို့အတွက်သူကပြင်ဆင်နေတဲ့အတိုင်းတာရှိတယ်။အဲရွေးကောက်ပွဲကလည်းသူ့အတွက်နိုင်ငံရေးဖြစ်ပေါ်ဖြစ်တယ်။အဲ2023နှစ်ကသူ့အတွက်တော့ကိုအရေးကြီးတယ်။ဒါကြောင့်အသက်ရှူရှောင်အောင်အတွက်သူကအဲလိုချင်အချက်မျိုးရာမျိုးသာထုတ်နေခြင်းဖြစ်တယ်။ဒါကလက်တွေ့မကြဘူးပေါ့။ဒါကလက်တွေ့ကြချင်တော့တစ်ဖက်နိုင်ငံရေးကတိကဝတ်တွေပါတဲ့စာချုပ်တွေရှုပ်ပြီးတော့ပေါ့။ဒါကတိခံဝန်ချက်တွေနဲ့အဲလိုစစ်ပွဲကြီးရက်စဲတာကတော့ပို့ပြီးတော့လက်တွေ့ကြတယ်အခုကတော့သူကခုနကပြောတဲ့ရွေချက်တွေအတွက်မလင်းတပားနဲ့သူကထုတ်တဲ့ကြည်အရှစ်မျိုးပဲကျွန်တော်ကတော့ယူဆတယ်အရင်လည်းအဲ့လိုလုပ်ပြီးတော့ဟိုတစ်ခုအပြစ်ပို့တာလည်းအများကြီးလုပ်ခဲ့တယ်ဆိုတော့တာရကတွေလည်းရှိကြပါတော့ပြီးခဲ့တဲ့2022ခုနှစ်ဧပြီလနောက်ပိုင်းမှာစစ်ကောင်ဆောင်ပို့ချုံမှုချင်းမရောင်းလိုက်ကတိုင်းသားလက်နက်ကိုင်းအဖွဲ့အစည်းတွေကိုငြင်းချင်ဆွေးနွေးဖို့ဖိတ်ခေါ်ခဲ့ပြီးအပြစ်ရထိုးထားတဲ့ EAO 9ဖွဲ့နဲ့အပြစ်ရမထိုးထားတဲ့ EAO 3ဖွဲ့တို့ကနှစ်ကြိမ်တိတိတက်ရောက်ဆွေးနွေးခဲ့ကြတာပါ။အဲ့ဒီနောက်မှာတော့2022ခုနှစ်နှောင်းပိုင်းဒီဇင်ဘာ29ရက်နေ့မှာတော့2008ဖွဲ့စည်းပေါ်အခြေခံဥပဒေအပအဝင်တိုင်းရင်းသားတွေရဲ့လူလားချက်တွေကိုဆွေးနွေးနိုင်မှုစစ်ကောင်စီရဲ့ငြိမ်းချမ်းရေးကော်မတီကထပ်မံဖိတ်ခေါ်ခဲ့ပြီးအပြစ်ရထိုးထားတဲ့ EAO 5ဖွဲ့တို့ကတက်ရောက်ဆွေးနွေးခဲ့ကြပါတယ်။နိုင်ငံရေးလှလာသုံးသက်သူတွေကတော့ငြိမ်းချမ်းရေးဆွေးနွေးခဲ့ကြတဲ့ EAO တွေဟာစစ်ကောင်စီတန်းတဲ့တိုက်ပွဲဖြစ်ပွားတာမရှိသလိုနှစ်ဖက်ဆွေးနွေးမှုတွေကလည်း
และสิ่งผิดหวังในแรงงานอาจจะได้สิ่งปฏิบัติการก็ไม่เพียงเช่นนั้นแม้ยานและมัทรเดชสุนุเบลุตงตาจาวาเร่งสิ่งของสิ่งการอ่อนนั้นทำเชื่อเพื่อสิบวันเชื่อกันอุดรเน่แต่ในงานลบยึดคดีขั้นมุ่ยเสียยตบดูซาโจอันสิ่งรู้ก็เชื่อแค่เนี่ยยังใช้แรงจังหวะสลับพอสองตัวไม่ลุกสู้ทาวาเร่งสิ่งของสิ่งนั้นและในการปฏิบัติการผิดหวังในแรงตายนั้นและในการเพื่อสิ่งเยื่ออุดรอับบ่าวเอ ตอนนี้ยาสุริการ์โรในท้องเสียพอดีบอกเชื่อกันอุดรก็อภิพยาเตมีเสี่ยวเฉยเชียนยาก็พิวชาพิเมอสงแต่ใจเปิดก็สละเส้นเรื่องต่อมาโลดินเนสันไปมาทบยันท่าจาวาเร่งนั่งยันดูว่ามาอนาคตมุกุลและมาแค่นั้นจ้าจะมาพัฒนาอาณาพิสัยซีดีเอ็มลูกชามุมาจะมาอยู่ในนี้แล้วป่าวเวนท่าวาเร่ไอเทม่า CDM Siawen Dotin Saile Pawen Mare, CDM Siawen Dotin Saiha, CDM Pulo Pino, Chimpinene, Akuka, Kayabine dega, Twabi, Tain Shang Niare, Sishang Pidurigo, Sewa Kutarane, Taupan Kuninari, Losang Nira Piapare, Dajang, CDM Pulo Sin, Yen Sang Jong Duyare, Kay Kerry, Taipori Adrin, Sewa Kuta Pizin, Yen Sangare, Sing Komu, เยี่ยมมาเสียงปิดดูเรียโยบายสัญญาเนี่ยสิบปีสัญญาพิจารณาเรื่องสกังสีจักรอาจจะตาปิดดูเรียปอเพื่อมาท้าได้ใครลาเรพิเศษในปัตตาบีซีดีเอ็มเสียงเวนท์ทอดเต็นใจกูอาจจะกัดสตัวเอ็มมีมีนทาวาเรียินส่งดีเนี่ยซีดีเอ็มพิจารณาปีเดียวกันยาปีเนี่ยกูยาวหลายแค่ปอเนี่ยแต่ตลอดมาอยู่ผ่านเด็กคนยี่สองยี่ปีนี่แหละตัวมันเนาะจะมาดีเกินปีเนี่ยกูยาวสี่เจ้าก้าโร ที่นั่นเนี่ยก็วันนั้นอาณาเต็มวิโรชาวลาวไปมาสาวิโรคีนี่ไปอยู่ยาวไปที่ก็ยาวลาลาโรจะมาจะส่วนเนี่ยเจียนยานเนี่ยวันนั้นที่ที่ก้าจะมาดูเจียนวิโรคุณวิโรจะยาวลาบ่ที่มันใจจะมาเจ้าจะมาเชียงโอมาตะเพียดีมาเจ้าชาวปางเก็บวันนั้นเจ้าตะเพียดีมาเลยป่าลาเชียงโอมาเย็นโอตะเพียดีเจ้าหน้าวิโรยังแค่เคล้าเลยเชียงมาโอตะชูดุงเงียก้าแล้วเนี่ยการโบด้วย ดูดีลมยาวเนี่ยดูตัววิตามินดีจะจ่ายบ่เนาะไอเจ้ามาจะมาเจ้าเราเป็นเส้นทางที่เราจะมาพาลูกไปไหนเนี่ยบ่ตอนนั้นเราจะมาจะได้ปัญญาเนี่ยดีเรียนรู้บ่เนาะจะมาเราดีจะมาเพี้ยนเนี่ยเพี้ยนเดียวกูพากูไปไหนเนี่ยบ่ตอนนั้นมากูเยอะพาลูกที่ทุกไปไหนเนี่ยเราเส้นทางที่เราจะมาเรียนรู้เช่นไปเนี่ยเรียนตัวเก็บบ่เนาะเช่นไปเนี่ยมาสาวิโอจำเอาที่เจ้าเจ้าบ่เนาะชาวบ้านเอเชียมาเลยเจ้าชาวบ้านได้เพื่อนี่ยังสิเพื่อเรียนรู้เรื่องตัวเขาเจ้าจะมาอาตัวเช่นโอเคหลังเงี้ยสิเราจะมาดีชาวบ้านมาสาวอยู่ที่เพื่อนี่อยู่สาวเจ้าบ่เนาะสาวเจ้าได้เช่นมาเจ้าเราจะมาดีที่เป็นช่างสักแค่นี้ไปดูเช่นที่เป็นช่างนี่สิเดียวช่วยบ่เนาะที่เที่ยวที่กันเนี่ยวิ่งเลยช่วยตัวเราจะมาจะมาอีกสักชั่วโมงไปเกลี่ยที่เราจะมาดูที่เป็นช่างเดียวเช่นนี้ก็รู้อันเดอร์ฟันในใจขา
ဒီဟာနားမှာလေလက်မှတ်ကြီးကြားတယ်ညတွင်ချင်းပေါ့အဲလောကကာမီထုံးလို့မရပဲနဲ့ဒီပိတ်ပြီးတော့ဖြေခဲ့ရတဲ့အချိန်ကြီးလေးရှိသေးတယ်ပေါ့နော်ရှိခဲ့တယ်အဲ့ဒီဖြေခဲ့တဲ့ပိုင်းအားသလို့ရှိရင်ကျွန်တော်တို့ဒီစေးသွားကူတဲ့အဲဒီစစ်ကြောင်စခန်းလေးပေါ့စစ်ကြောင်စခန်းလေးကအနီးနားမှာစစ်ကြောင်စခန်းတုံးခုရှိရယ်တုံးခုရှိတော့စေးလာကူပြီးပျောထားတဲ့ခါကျွန်တော်တို့တွားရယ်ပေါ့နော်တွ
ကိုမှာဒါမှလည်းမရှိဘူးတကယ်နင်းနေလေး
点那去嘛，就到我表妹说，他跟人都骗了，说那咱们过啊，表妹说先到谁到姑姑也先姑姑人呀，叫你也就是他姑爷对先的报酬嘛，所以看到了，不然嘛就搞骗的，骗到你那里点的看到哦，见到老婆喏，没几天看到了，人家那女的好多没好对我，啊那比如都不然嘛就搞电话，电话比如直接就搞骗了，骗了还去嘛？就到那年看到了，公话嘞，我们这边人那边不喏，就到两年家，两年家来看到了。啊，沙田乡的嘛嘞，他妈最古的米啊，也比那嘛，哎，干的嘛，古都古叫沙田乡的些，沙田乡的些，沙田乡的嘛嘞，可以的呀，沙田呀，我说沙田哟，现在那年龄的卡都嘛老变啦，也卡着咯，啊，大多都是喏的，就包括最重的最重要的哟，的是长生啊，最近的也最重要，你去钓啊，那边什么鸡肉没听的不，那皮嘛鸭肉没，东湖区那边的，啊，那可以的，公路嘛，沙田乡的可以的，公皮特拉的，沙田要等人嘛，那就可以的路线。哦，不少哩，那少哩，半夜哩，我半夜哩都皮拉扎，不喏，啊皮拉扎，他妈我找到地库里哩，地里哩下雨了，比如说过，就过，这姑姑都还看到了，看东南岸都哪里哟，不喏，都哪里嘞？现在担心那个，天马都哪里哪里不？都哪里哪里出来看到了？在基业都哪里？铺花哩？啊，比如库里哩，不喏，因为俺们看到了，留了半年啊，找到都，哦，过啊过，啊过比如皮留下来，不喏，包括现在都皮留下来，啊铺花哩呢？你可以留家咯，古台不喏，你家咯，中间来看家咯，先六澳么，是六六澳么？你家乌家比如你从火箭里头分开呀，不喏，分开呀嘞，六澳么就是从六比个，不喏六比个，咱们我这个话皮带钱家咯，然后你本来那边的话皮带钱嘛家，过来我过来来挣个呀，不喏，过来挣个啥？我谁家老你呀？过路那里皮带木做的，谁家老你来看家咯？路大爷哟。铺花鱼哦，铺花真系高，真高嘞啵喏，有高嘞，比皮筋嘞有高嘞啵。哎，你又好讲，我偷话在嘞，我最近在看嘛，你讲你又好，像那八楼土边鱼哦，这个古边你先话嘞啵喏。哎，又讲了，正好对着楼边你这边嘞楼嘛，都都上拉边嘞啵喏，都也对应嘞啵。啊，路旁边鱼哦，正好对来呀啵喏。好，这边嘞，我拿出路线，见到路边嘞乌嘞啵喏，这边摆好了，正好对嘛，这个嘛嘞，铺呀条小杆嘞啵喏，铺一条小杆嘞，看到了。主要那个路线，比如啊，不抽你压力的，比如，他妈的第一些包里，那比如带包一批的哟，别人收他的压力的事业包呢，事业起码嘞，物体嘞包一条小管的包呢，比如这里那天头大一嘞，里面要到小碗里，人家在走路线咯，不收啊包，人家在走路线咯，人家自己出嘞，哎，连外边哟，那没麻烦。这讲这个就过了，人家去摘的啵，喏，啊，轮流一个，人家去啊，人家在十六线找小偷的，假如你嘞，你也十六线，哦，现在不搞了，你啊，那你也啵，喏，你也搞假如，人家去偷一下，哎，就没去有撇点啵，啊，轮流就嘛都追呀的啵，喏，好。စစ်ကောင်စီတပ်ကအခုနောက်ပိုင်းမှာစာတင်ကြောင်းလူနေအိမ်အပါဝင်ရတားပြည်သူတွေကိုပြင်းမှတ်ထားတိုက်ခိုက်လာတဲ့အပေါ်ဘယ်လိုမြင်ပါသလဲ။ဟုတ်ဒီစားတော့စစ်ကောင်စီကဒီစာတင်ကြောင်းတွေပြည်သူတွေဒီမကောက်ဘောနော်ကျွန်တော်တို့ဒီဖေးယုံဖေးကန်းတွေမှာဆိုလို့ရှိရင်လေသူတို့ဖေးယုံဖေးကန်းတွေကိုလည်းတတ်ကတ်ထားတယ်ဘောနော်ဒီပြီးခဲ့တဲ့ဟိုကဒါဆိုလို့ရှိရင်ကျမတို့ဒီဆေးရုံနှိမ်ရုံသားကိုပေါ့နော်သူတို့လက်နဲ့ပြီးနေကျဲချသွားတယ်တေရုံဆိုလို့ရှိရင်ဆေးရုံရဲ့ဘေးလေးပဲပေါ့နော်ဆေးရုံရဲ့ဘေးကိုကျသွားတယ်ချင်းချင်းနဲ့ပေါ့နော်အဲ့လိုမျိုးဆေးရုံမျိုးလည်းသူတို့တက်ကတ်ထားတယ်ပေါ့ပြည်သူတွေအကုန်လုံးကိုသူတို့တက်ကတ်ထားပြီးတော့တိုက်ခိုက်နေတာပေါ့နော်ပြောရမယ်ဆိုလို့ရှိရင်ပြည်သူတွေမှာကျမတို့ပြည်သူတွေမှာဘာလက်နဲ့မှမရှိဘူးလေနော်တကယ်ကိုအေးချမ်းချမ်းနဲ့ပြီးတော့ပို့ဆိုးတာတိုင်းရင်းသားပြည်သူတွေဆိုတာအရင်ကရှူးသားတယ်ဖြူစင်တယ်တောင်ရာတွေလုကန်စားတောင်းနေကြရတယ်ဒါပေမဲ့အဲ့လိုမျိုးလူမျိုးတွေကအိုးပြင်းအင်းပြင်းနဲ့တောထဲမှာလာပြီးတော့ဆက်ရှောင်နေရတဲ့အခြေအနေမှာသူတို့ကဒီဘာမှမကြည့်ပဲနဲ့သူတို့အာဏာတည်မြဲဖို့အတွက်ပဲလူတွေကိုချင်းချောက်တယ်ပြီးလို့ရှိရင်သူတို့ရဲ့ဒါကလက်တအားကိုနဲ့အနိုင်ကျင့်တယ်ပေါ့နော်လက်နဲ့အားကိုနဲ့အနိုင်ကျင့်တယ်လို့ပဲကျွန်တော်တို့မြင်ပါတယ်ဟုတ်အခုလိုခက်ခဲတဲ့ကြားမှာဘလို့စိတ်တက်ခွန်အားတွေနဲ့အတင်းပြီးရှေ့ဆက်နေပါသလဲဟုတ်အဓိကတော့ကျမတို့ဒီတော်လိုင်းကြီးကပြောရမယ်ဆိုရင်ခီးချီရယ်ပေါ့နော်တော်လိုင်းခီးချီရယ်ခီးချီရယ်ကကျမတို့ဒီဘက်မှာဆိုလို့ရှိရင်အခက်ခဲတွေကအများကြီးကြုံရတယ်ပေါ့နော်အခုဆိုလို့ရှိရင်ကျမတို့ဒီဆေးကိစ္စတွေကအစားပေါ့ဆေးရဖို့အတွက်ဆိုလို့ရှိရင်လမ်းကြောင်းတွေကရှေ့မှာတိုက်ပွဲတွေဖြစ်နေတဲ့အခါကျတော့ပုံမှန်လမ်းကြောင်းတွေကနေကျမတို့တည်လို့မရဘူးတည်လို့မရတဲ့အခါကျတော့လမ်းဝေးတွေကနေတက်တရတယ်ဒါထဲမှာခွေးရစ်ဖြစ်တဲ့အခါပေါ့နော်ဒီစစ်ကောင်စီကဖြစ်တဲ့အခါမျိုးတွေမှာဆိုလို့ရှိရင်စစ်တပ်စီကိုတင်းကြံထိတဲ့အခါမျိုးတွေရှိရယ်အဲပြီးလို့ရှိရင်ဒီတည်လာပြီးတဲ့အဲဒီတယူပို့ဆောင်ရေးတွေကိုအမြဲပြုရရရှာရဒါမျိုးတွေကျမတို့ကြုံရတယ်ပေါ့နော်ကျုပ်စစ်တပ်စီရဆိုလို့ရှိရင်အဲကျမတို့ဒီမရောက်တဲ့ဟာအများကြီးရှိရယ်ပေါ့နော်အဲပြီးတော့ကျမတို့ဆေးအဓိကကျမတို့ဆွဆောင်မှုပေးနေရဆိုတဲ့အခါကျတော့ဒီဆေးဝါးတယူပို့ဆောင်တဲ့နေရာကတော့အခက်အခဲကြီးရှိရယ်အဲပြီးတော့နောက်တစ်ခုကကျတော့ကျမတို့ဒီဘက်မှာဆိုလို့ရှိရင်
ဟိုပစ္စည်းရဖို့အရန်ခက်သွားတယ်ပေါ့နော်မနေ့ကတည်းကပုံပြီးတော့ခက်လာတယ်လမ်းတွေကဟိုပုံမှန်တက်ပုံပြီးပိတ်လာတယ်ပေါ့နော်အဲ့ခက်ခဲလေးတွေရှိတယ်အဲဒီလိုချင်းစိုက်ကြောက်ခက်လေးဆိုတော့ကျမကဒီဘက်မှာပြင်နေပြလို့ရှိရင်ကျမတို့ရဲ့သွေးခြင်းတွေကတချို့ဆိုလို့ရှိရင်ပြန်ပြအိမ်တော်မရှိရောပေါ့နော်ပြန်ပြအိမ်တော်မရှိရောကျမဆိုလို့ရှိရင်ကျမတို့အိမ်ထိပ်ပိတ်ခံရတယ်အဲဒါနဲ့
ตัวมาตรงมาจ้าจ้าตัวไปจ้าจ้าตัวไปเป็นยาอีไม่ใช่หรอวะเนาะที่เราตัวเองเนี่ยตัวที่เราจะมาเรื่อยดีต่อหน้าอีมาจะตีวิโอโอ้ใจเว้นเว้นไปเก่งเลยจะมาเรื่อยในไงเขาทำนี่ในไงมาอาจจะตีวิโอเช่นเดียวกันเช่นเดียวกันตัวที่มาตรงนี้อะไรแค่ไหนอ่ะไอ้ใครเนี่ยเชื่อในตัวเชื่อเนาะ แกอาเป็นลูกชายปอนอ่ะเราไม่ให้ลูกไปเอาไหมเขาถึงยามาเชื่อไรเดียวกันลูกเชื่อที่ตอนนั้นเองก็จะไปตัวเรียนดูวิโอ้ยสงสารอะไรพี่ดูวิด้วยเขามาเสียลูกไปไหนเนาะมาไม่เข้าปอนอ่ะไอ้เด็กจำไม่รู้เด็กจำไม่รู้ลูกไปเชื่อไหนเชื่อตัวเราที่จะปูวิโออายุอะไรแต่ยาวเด็กตัวเราเชื่อจำไม่รู้มาสาปูวิจูด้าเนี่ยส่วนขวาอยู่เนี่ยจำไม่รู้เชื่อไปเขา ยาบินเอเด็กก็เสียชีวิตไปดูเลยจำมาเย่ปัญญาเย่เนี่ยเสียไปชาวบ้านสัญญาดีไหมอ๋อเป็นลูกพี่ตานาเรศีนี่แหละที่ก็เลยจำมาเย่ไปมาสูโลเชนคลีนี่ก็พูดในตัวโลเชนคลีนี่ที่พูดพายบ่เนาะคลีนี่พูดพายสูโลเชนตัวมาแม่จะทรมารีเรศีเลยอันนี้เนี่ยมีอะไรบ่เนาะช่วงคลีนี่สูโลเชนโหนั่นแหละเลยโหนี่ยังไงเรศีเด้อตัวเองเคยเดินมาคู่สูโลเชนโหชาวบ้านเนี่ยเคยเด้อเจ้าเนี่ยมันมีอะไรตัวเองที่มันจะทรมารีเรศีอย่างบ่เนาะ เราคุยว่าจะเราดีปัญญาอีกไปเนี่ยสูโลเชนเราคลีก้าโอ้พี่ว่าเนี่ยตัวเต็มใจเปลี่ยนเลยอะจ่ายบ่เนาะจ่ายที่เราปีที่กูทิ้งที่มาสูโลเชนเราดีว่าสายอยู่เชื่อใจเราก็สายอยู่กูรู้ว่าปัญญาอีกบ่เนาะกูรู้ว่าปัญญาอีกจังเลยดีสายปัญญาเลยเปลี่ยนเพื่อนอะไรค่ะจากคลีเนี่ยเปลี่ยนจังเปล่าเปลี่ยนเปลี่ยนว่าเราตัวเปลี่ยนบ่เนาะแต่ในอันนั้นเปลี่ยนเนี่ยเท่าไหร่คุณน่าเรียนรู้ได้เวอร์วิโอเปลี่ยนอะไรเท่าไหร่ตัว
ตัวนี้ที่กันลาจาเลยเช่นที่เราเชื่อถือไปบ่เนาะอันนี้มีเรื่องตัวใหญ่แล้วก็จะเราคลีร์ได้ที่ไหนนั่นเป็นตัวเชื่อเนาะตัวมาที่สาเหตุเลยเกี่ยวกับการจ่ายที่เราเข้าใจจ้องใจยาเลยค่ะตัวยังจ่อเป็นเรื่องตัวใหญ่บ่เนาะแล้วในทุกปัจจุบันเลยตัวโอ้ปมมีเส้นไหนหนาหรือทุกคนบ่เนาะก็จะให้อะไรไปตัวเชื่อตัวโอ้ตัวนั้นตัวเชื่อกูเลสิกาลามาตัวมีเงินยาบ่เนาะแล้วในปมมีเรื่องแต่ในปมมีเรื่องสวยเลยก็ถ้าเราเชื่อแต่ในเจต
lu pengen ni lirik ni halal, bukan? Kalau jadi ni memang hobi ni, negri ni apa? Kalau ni lepas kita ada show ni ya, ni orang kita ni, lu pengen ni lirik tu ya, bukan? Orang tu ya, mana yang tu ay? Sejak itu tu memang pihak, sebab tu, clear ya, ni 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 clear sejak macam ni, kenyang ia terus hidup ay, bukan? Pemain kesayangan kami pun pernah, tenat juga kesayangan lalu lulus je, terus wali ni tenat pemain lalu dah, dah lulus, tapi kita lulus je, tenat pemain lalu dah lulus, ni ada tu yang, kalau nak sejak tu kan, ini ada jauh lebih macam lulus je, jauh jauh lebih kan lulus macam, orang lulus ni, tu ni ada, kalau clear ni, dihau, macam ni dia ni jauh, terus macam ni dah, lembek dia dia ni terus lembek dia dah, kalau, kalau sejak yang ni terus macam tu sih dah, esok. Now so ni ni, paham ya, pihak jual jadu dah sih mula jual jadu bahu. ก็ที่ก็จะมาดูที่ตอนนี้ค่ะที่ตัวนี้ป่าเวม่าเนี่ยเอามาบ่เนาะแล้วหลายคนละมาจะมาจะมาดูจะมาเออตอนนี้ส่วนใหญ่เจ้าเดียร์เขาย้ายเข้าจากเจ้าเล่นอยู่ตอนนี้อยู่สุขภาพเจ้าเล่นดูเลยสีกางสีไหนเนี่ยแล้วไอ้ดูเนี่ยเดียร์เนี่ยมีแต่ยาแข็งยาละจะมาดูมันจะยามุ่งงูแข็งเนี่ยคงไม่ก็น่าจะรู้กันก็อินเขาเชื่อในหลักเขาไหนเนี่ยส่วนใหญ่เขาจะรู้ตอนนี้มา เช่นเดียวกันเขาก็ยังจะชิดชอบเนาะแต่ในวันนี้กูไปที่ว่าเราตอนนี้เนี่ยอาบุตรที่ตัวเจ้าเชื่อใจป้าวันอาชีมาเลยเราดีมันจะยามุ่ยตัวนั้นไหนมาบ่เนาะเราเจ้าเดียร์เนี่ยอันนี้เราคุยกันในเนี่ยอันเนี่ยตอนนี้เนี่ยอาบุตรวันกูไปจับว่าเราเชื่อใจเจ้าเชื่อใจ ไงเงินการเงินงูสลัดเต็นซ์ปีว่าไหมมีกูเรียนเนี่ยมันเนี่ยเส้นชีสเปียยาชิโกกินช่วงงาชาลูกาเพชรเขวารีที่เรื่องพิเศษงูอาทิตย์เต็นซ์ปีทาวารีมีกูเรียนกองส่งกินช่วงแอมพีเอ็นทุเรียนอันนั้นชิซงสเปียสัญญายาชิปักจุนช่วงงูชาลูกาทบไปเลยจ้ามีกูเรียนในงานบ้านมีเรียกับพบยาเขวารีพี่เกิดที่นี่มากับพี่ลูกเขยของดีเนี่ยเป็นสิวีมามีกูเรียนอันนั้นยาลุตมาปัดเย่
Baho Sek Commission Dudia Ogatane, Party Baho Comedy at Twin Move to Upchitu, Pakia Niyama, Ryungi Sudune, Sadulai Tapitelo, Kesi and the Nanaga, Pobia Tanaba, Tapi and Nagoria, Gonson Kim, Usone, Party Baho Sek Commission Ha, Kagui Wundanaya Tama, Shide, Seba Sanya, Sumija Chabo, Anna Shizon Pele, Pipare, Dilum Nagoria, Dudia Anna Shizon Pogo, Pakia Niyama, Asatubo Kinjong Anya Sumija, American Air, Tong Korea Rogo, Tambian Water, Pitadule, Tiabare. Champion Donji Tidine, Chimadin, you then attacked the Southwater, and I had an honest don't go with him, have you had to a town so moody, not quite any. TPR did trouble like it up your body. Paha, Narasanga, Kunega, Jedaway, a saint, and not Tamu, a singani, Natanase Kunima, Jelly, a saint, Pumuji Pila Kedu, the Pibare, Natanase Kunin, now my mother, Paga, Polly Purugo, Yadu Tumi, Kayabi, King John Tama, Mienzon, Sipa, Sayan Yadu Pide, Pojopego Yashi Kedro, begin a new Malama, Tong Korean, American Pudre, Silichi Mugo, Topian, Sonya Yimale, Usong Kedu Pibare, Yarua Pesha, Kayare, Duria, Anna, Shizon, Pak Niago, Asato, Kayare, Ria. Tamaroya to do a wuna, chicane, kawaii wunji a pawe, a diga yaduri go tansong kede, a jidan se uzi jota ule pibare. Daka, Agazadri Negaro, Argentina Lunga Jewe, Fananda, Finfiga Dingani, Takwa to Sini, a jungle, Densa, Biba Mekimia, Argentina Lunga Jewe, and so Fananda ha. Janawaila, Bianchi, Sigwama, Dingani, Tokwabu, Sinidelu, Finviga, Nibia, Rogers Mika, Dibu, Biosu, Libare, Aten Nasatanibe, and so Fanandeha, Natana Santa Kune, Kabab, Lama, Argentina, Dinedu, Chisan, Biakasana, and Kedlo, Agonzo Lunga, Bolung Sadama, Sukule, Suku Yashi Tara, Pibare, Finviga, Nibia, Rogers Mikaro, and so Fanandene, Badabi, now Badrima, Pari, Pilamle, Suragu, Mindwe, Layana, and Jane, Kasanama Rikuda, and Sumpiche, Chava, Lemelu, Piobare, Argentina, Lunga, Jewe, and so Fanandego, Premier League led Dinu Pide, Libabu, Menu Abawi, Chesi Dinduga, call you both same in Sania, Pipare, Finviga, Din Okra, Rui Costa Gale, and so Fanandadu, Sajo Yoji, Pound, Tiangadan, Pichime, Suin, Adingani, Tokwa, Quay, Pugdo Melu, Dibu, Pioso, Tabare, and so Fanandaha, Pigre, Natana Santa Cune, John Lama, Argentina glad Din River Place Dingani, Finviga, Din Tango, Pian Suila, Kera, Pibi, Adinadu, Pueba, Nasanga, Puegasabi, Tabare, and so Fanandaya, Finviga, Dingaro, Diari Porgulima, Pueba, Sali, Puegasabi, Yamma, Donsakuna, Mane, Sitin Niama, Sele Yadinira, Pipare. တန်လင်တိုင်းရဲ့နောက်ဆုံးရသတင်းလေးတွေအကစားသတင်းလေးနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရပါရေဒီယိုတန်လင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ညကိုနာရီမှာနားတော်တာဆင်နိုင်ပါတယ်တန်လင်တိုင်းရဲ့သတင်းထုတ်လွှင့်မှုတွေကိုတော့ Facebook Telegram Instagram Twitter နဲ့တန်လင်တိုင်းရဲ့ application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ် Radio Talent Diane Tolemugo, Nato da Sinke Jare Preta Alongo, Jesu Demarishin.